ကမ္ဘာနိုင်ငံအများပြားကကိုဗစ်-19ကာကွယ်ဆေးထိုးနှံပြီးကြောင်းလက်မှတ်တွေပြဋ္ဌာန်းခြင်းထားမမဟုတ်အချို့အလုပ်တွေမှာဝန်ထမ်းတွေကိုကိုဗစ်-19ကာကွယ်ဆေးထိုးနှံပြီးစီးရမှာဖြစ်ကြောင်းထုတ်ပြန်ထားပါတယ်။ဒါပြင်နိုင်ငံနိုင်ငံမှာလည်းသူတို့နိုင်ငံသားအားလုံးကိုမဖြစ်မနေကာကွယ်ဆေးထိုးနှံရမယ်ဆင်မြင်များထုတ်ပြန်ခဲ့ပါတယ်။ဤကွေတော့ကမ္ဘာတစ်ဝှမ်းမှာရင်းစီးမြင့်ထ
ယ်လို့ကြေညာထားပါတယ်ဩစတြေးလျနိုင်ငံကတော့ဇန်နဝါရီလ28ရက်မှာအသက်16နှစ်အထက်ပြည်သူများအလုံးကာဝယ်ဆေးမဖြစ်မနေထိုးနှံရမယ်လို့ထုတ်ပြန်ခဲ့တဲ့ပထမဆုံးဥရောပသမဂ္ဂအဖွဲ့ဝင်နိုင်ငံဖြစ်လာခဲ့ပြီးရင်းစီမြင့်ချုပ်ဖောက်သူများအနေနဲ့ယူရို600ဒေါ်လာ680တန်ကြေးပေးဆောင်ရမှာဖြစ်ပါတယ်။ဂျာမနီအစိုးရကလည်းဝန်ကြီးချုပ်အိုလက်ဖ်ရှရော့ကတော်အားပေးလှုံ့ဆော်နေတဲ့မဖြစ်မနေကာကွယ်ဆေးထိုးနှံရမယ့်ဥပဒေမူကြမ်းကိုအခြေတင်ဆွေးနွေးနေကြပါတယ်။ဥရောပနိုင်ငံအများပြားဟာဗိုင်းရပ်စ်ကြောင့်ပြင်းထန်ဖျားနာမှုများဖြစ်စေနိုင်တဲ့အသက်အရွယ်ကြီးသူတွေကိုကာကွယ်ဆေးထိုးနှံပေးဖို့အာရုံစိုက်လှုံ့ဆော်နေပါတယ်။ဒါပြင်အချို့အလုပ်တွေဟာလည်းဝန်ထမ်းတွေကိုကာကွယ်ဆေးထိုးနှံပေးကြောင်းလိုအပ်ချက်များပုံမတော်မြင့်ထုတ်ပြန်ထားခဲ့ပါတယ်။ပြည်ထောင်နိုင်ငံမှာနေကလေးတိုင်းနဲ့ကျန်းမာရေးဆောက်ရှောက်မှုဝန်ထမ်းများမိသက်သမားများဆေးရုံကားရှင်မောင်များနဲ့အိမ်အကူများအနေနဲ့ကာကွယ်ဆေးထိုးနှံပေးစီဖို့လိုအပ်ပါတယ်။ကမ္ဘာနိုင်ငံများပြားမှာပြည်သူများအနေနဲ့ခရီးသွားလာဖို့သို့မဟုတ်အများပြည်သူပိုင်းနေရာတွေကိုဝင်ရောက်ခွင့်ရရှိဖို့အတွက်ကာကွယ်ဆေးထိုးနှံပေးကြောင်းလက်မှတ်များပြသဖို့ထုတ်ပြန်ထားပါတယ်။ဆော်ဒီအာရေဗျနဲ့ကင်ညာကဲသို့နိုင်ငံတွေမှာအများပြည်သူသယ်ယူပို့ဆောင်ရေးများအသုံးပြုတဲ့အခါကာကွယ်ဆေးထိုးနှံပေးကြောင်းလက်မှတ်ပြသရမှာဖြစ်ပါတယ်။မော်ရိုကိုနဲ့အီတလီနိုင်ငံတို့မှာဟိုတယ်များ၊စားသောက်ဆိုင်များ၊ကော်ဖီဆိုင်များ၊ရေကူးကန်များနဲ့အကစားခန်းမများကိုဝင်ရောက်လိုလျင်COVID-19 ကာကွယ်ဆေးထိုးနှံပြီးကြောင်းလက်မှတ်ပြသဖို့လိုအပ်တယ်လို့ထုတ်ပြန်ထားပါတယ်။